ရမှာပြန်တော့မယ်မကြခင်ပါစနေနေ့ကျရင်တာလီကိုရောက်ပြီစနေနေ့ကျရင်လည်းပြန်ဆိုပြန်တော့မယ်နောက်နေ့မှပဲလာတော့မယ်နောက်နေ့မှ Happy New Year မှာတစ်ခေါက်ထပ်လာအောင်ပြီနော်မင်းတို့ပဲရိုက်တော့ငါလည်းရိုက်လိုက်အောင်ရိုက်နေတယ်လို့ไม่รู้พูดอะไรบอกว่าถ่ายอยู่